ွဲမင်္ဂလာပါခင်ဗျာဒီနေ့မှာကျွန်တော်ရေကာမိုက်တာတစ်မျိုးလေးကိုကျွန်တော်အသုံးပြုပြီးတော့ကျွန်တော်ကော်ပီလီနေတစ်မျိုးလေးကိုကျွန်တော်အားလုံးကိုအန်တီဖြောဆက်ပြမှာဖြစ်ပါတယ်ဒီကောင်ကတော့ကျွန်တော်တို့ဂျူရီနဲ့သွားတာဆိုတော့ကျွန်တော်တို့ဖလီပါတိုင်းကျွန်တော်တို့ဖြောဆက်နည်းလို့ခေါ်ပါတယ်ဒါကတော့ရေကာမိုက်တာတစ်ချို့ကတော့ကျွန်တော်ဂျီကာမိုက်တာလို့လည်းခေါ်ပါတယ်အဲဒီကောင်တစ်မျိုးလေးကိုအသုံးပြုပြီးတော့ဒီနေ့ကျွန်တော်ဒီကော်တီလေးကိုကျွန်တော်ဘယ်ဟာလေးတွေဘလူကျွန်တော်ဖြောဆက်သွားမယ်ဆိုတော့ဒီအောင်ကျွန်တော်မိတ်ဆက်ပေးပါမယ်ကျွန်တော်ဖြောပြပေးမှာဖြစ်ပါတယ်အားလုံးလည်းအိမ်မှာကိုယ့်အနေကိုကျွန်တော်တို့ live ဖြောစားလို့ရအောင်ကျွန်တော်ဒီနေ့ကတော့ကျွန်တော်မိတ်ဆက်ပေးမှာပါဒါကတော့ကျွန်တော်တို့ကြားရည်သုံးမယ်ဒါကတော့ကျွန်တော်တို့ပန်းတီကျူလေးပေါ့နော်ပန်းတီကျူလေးနဲ့ကျွန်တော်ရေကာမိုက်တာကြားရည်ကျွန်တော်တမယာကြီးလေးကျွန်တော်ကတော့ကျွန်တော်တို့ပုံစံအတိုင်းကျွန်တော်တို့ဟိုကရေကဲလေးတွေပါမယ်ပေါ့နော်ဖလီဗာတိုင်းဖြောစက်ကြီးဒီကောင်ကကျူလေးကျွန်တော်တို့အသီးတွေနဲ့ကျွန်တော်တို့တီးတက်သွားတဲ့ပုံစံမျိုးကိုကျွန်တော်ကအားလုံးကိုဒီနေ့ဖြောပြမှာပေါ့နော်တော့ပြမှာဆိုတော့ကျွန်တော်ကဒီမှာဒီနေရာမှာကျွန်တော်ကပန်းဒီကျူကိုကျွန်တော်အသုံးပြုထားတယ်။ဟိုကတကယ်လို့ပန်းဒီကျူကိုအသုံးမပြုချင်ဘူးဆိုရင်ကျွန်တော်လိန်မော်ရှိမယ်။ကျွန်တော်တို့စပစ်ရှိမယ်။အဲကိုလက်လန်းနီးတာကိုဝယ်လို့ရတာဝယ်လို့အဆင်ပြေတာနဲ့ဒီကောင်ကိုဖြော်လို့ရပါတယ်ဖြော်ဆက်လို့ရပါတယ်။ဒီကျွန်တော်တို့ဇီကာမိုက်တာနေရာမှာလည်းတခြားကျွန်တော်တို့ဘာရှိမလဲကျွန်တော်တို့ဂရန်ရှိမယ်ဟိုက်ရွှေဟိုက်ပလက်တွေဘာရှိမလဲဇီကာမိုက်တာအစားပေါ့နော်။ဇီကာမိုက်တာအစားကိုကလည်းကိုအိမ်မှာဖြော်ဆက်လို့ရပါတယ်။ဒီအားလုံးပဲကျွန်တော်ရှင်းပြတာလေးကိုနားလည်သဘောပေါက်သွားပြီဆိုတော့ကျွန်တော်ဒီကျွန်တော်ဘယ်ဟာလေးဒီစလို့ပဲကျွန်တော်ဘယ်လိုလေး process သွားမလဲဆိုတော့ကျွန်တော်ဒီ select ကြည့်အောင်ပါနော်ဒီအားလုံးပဲကျွန်တော်အရင်ဆုံးကျွန်တော်ရေကာမိုက်တာကျွန်တော်နှောင်းစထည့်မယ်နောက်ဒီနေရာမှာအပြောကြိုက်တဲ့လူကတော့ရေကာမိုက်စာရေကာမိုက်တာကိုကျွန်တော်တို့နှောင်းစအစားကျွန်တော်တို့အောင်စတောင်စဝက်လို့ကျွန်တော်တို့တောင်စလို့အသုံးပြုရပါတယ်ကျူထည့်မယ်ကျူကိုကျွန်တော်အောင်စရဲ့တဝက်ထည့်မယ်ပြီးရင်ကျွန်တော်တို့တကြားရည်သုံးမယ်တကြားရည်ကိုလည်းကျွန်တော်အောင်စားဝက်အသုံးပြုမယ်ပြီးသွားရင်ကျွန်တော်အမြာသီးတစ်ချက်အသုံးပြုမယ်ကျွန်တော်အမြာသီးအသုံးပြုသွားရင်ကျွန်တော်ရေကဲဒီကလေးကျွန်တော်နှလုံးထည့်မယ်ပြီးရင်ကျွန်တော်တို့ချိတ်ပေးရမှာဖြစ်ပါတယ်အခုလည်းကုသကျွန်တော်ဒီဂျီကာမိုက်တာမှာကျွန်တော်ပါဝင်တဲ့ PCD အားလုံးထည့်ပြီးသွားပြီဆိုတော့ကျွန်တော်ချိတ်ပေးရမှာဖြစ်ပါတယ်ဒီအားလုံးပဲဒီနေ့ထားလို့ကျွန်တော်တို့ဒါရပြီပေါ့နော်ရပြီဆိုတော့ဟိုထဲမှာဒီဆုံးကိုကျွန်တော်ကတော့ပေါ့ဆော်တာလေးကျွန်တော်တဝက်လောက်ကျွန်တော်ထည့်ထားပေးရမှာဖြစ်ပါတယ်ပေါ့ဆော်တာလေးထည့်ပြီးသွားပြီဆိုကျွန်တော်တို့ပေါ့ဆော်တာလေးထည့်ပြီးသွားကျွန်တော်တို့ဒီလိုပါဖြိုဆက်ထားတာလေးကိုကျွန်တော်ထည့်ပါမယ်လုံးဝပွတ်ရှင်ပြန်ဒီကောင်ကအရသာလေးရတယ်ကျွန်တော်ပြင်းပြင်းလေးကျွန်တော်တို့ချိုချိုခွန်းခွန်းလေးနဲ့လုံးဝဒါတောက်တုံးဖြစ်နေပါတော့လုံးဝလိုက်ဖက်တယ်ဒါမဲ့ကျွန်တော်တို့ဒီဘက်မှာကကျွန်တော်တို့သူ့နဲ့လိုက်ဖက်တယ်အဲ့တော့အသီးလေးတွေရှင်ရဲ့အသီးလေးတွေအလားဆင်ပေးလို့ရပါတယ်ကော်တင်မှာကကျွန်တော်တို့ဖြောစက်ကြီးကကျွန်တော်တို့အမျိုးသားတော်များများရှိရဲ့ပြကျွန်တော်တို့အေကိုဟောကျွန်တော်တို့နန်အေကိုဟောနန်အေကိုဟောဆိုတာကကျွန်တော်တို့လုံးဝအေကိုဟောမပါပဲအသီးလေးတွေနဲ့ကျွန်တော်တို့ဖြောစက်တာကိုကျွန်တော်တို့နန်အေကိုဟောလို့ခေါ်ပါတယ်ဒီကောင်ကတော့ကျွန်တော်တို့ဖလေဗာတိုက်ပုံစံမျိုးကိုကျွန်တော်ကပြန်လဲကိုအကြိုက်ပေါ့နော်ကိုအကြိုက်ကိုဒီဇိုင်းနဲ့ကိုပြန်လဲဖြောစက်ပြတာဖြစ်ပါတယ်အားလုံးလည်းဒီမှာလွယ်လေးတကူကျွန်တော်တို့ဖြောစက်လို့ရအောင်ပေါက်လို့ရအောင်ကျွန်တော်အားလုံးကိုဒီနည်းလေးကိုပြန်လဲ sharing လုပ်ပေးတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ DVD လေးကိုတိုက်ရိုက်တဲ့ဆိုရင် like share လုပ်သွားပြီးပါကျွန်တော်ရဲ့ YouTube channel မှာလည်းသွားပြီးတော့ subscribe ပေးကောင်းလို့ပြပါလို့ကျွန်တော်အားလုံးကိုတောင်းဆိုပါတယ်ပုံပေါင်းကြပါဦးခင်ဗျာဒီလိုကျွန်တော်ဖောက်ပြရမယ်နော်ရလာဒီကောင်ကတိတ်ပြီးတော့ပြင်းနေနေထားမှာပေါ့ဗျာရှင်းရှင်းလေးပဲမတော်တာတော့အနက်မှုမှုလေးနဲ့ပန်းဒီကျူရဲ့အနက်မှုမှုလေးနဲ့တော့အစီအစဉ်ပေါက်တော့တင်ပါတယ်လို့အားလုံးကျွန်တော်အကြံပြုပါတယ်အားလုံးကို share လုပ်ပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်